ံပြောင်းနဲ့ပတ်သက်ပြီးတော့မေးရတော့ဘာမှမပြောဘူးဒေါ်ရတော့နည်းနည်းတွန့်ချင်နေပြီမိန်းကလေးဆိုတော့ဟာမမသားပြောရရင်မင်္ဂလာဝတ်ဆုံလှလှလေးဝတ်ချင်တာပဲရှိရဲ့လက်မတက်ချင်ဘူးအဲ့ရအဲ့လောက်မလွတ်လပ်တဲ့နေရာမှာပါရဲ့ဆိုတော့လေထောင်တစ်ခုကနေနောက်တစ်ခုခုံလိုက်တဲ့လိုမျိုးကြီးအဲ့လိုမဖြစ်ချင်ဘူးဘာလို့ဟုတ်ဘယ်တော့ပြန်ရောက်တာလဲ။နည်းနည်းတုံးနေနည်းနည်းတုံးနေလောက်ရှိပြီတင်ဟုတ်ကဲ့။အာဂျန်နီရဲ့ရှင်ဟုတ်ကဲ့တနည်းလောက်ဂျန်မာလေးရဲ့ဟုတ်။ဒါတော့ဒါမှအဓိကထားရတာ။အဓိက business ပါဟုတ်ကဲ့ဟုတ်။ဒါဒီမှာလေတော့မင်းနဲ့ပို့ပြီးတော့အချိန်မှာပို့ပြီးတော့ weekend မှာပို့ဒီမှာဆိုရင်ဟုတ်ကဲ့ဟုတ်။ဒီနေ့ဆိုရင်အရင်ကတော့လူတွေဝါရခင်ရတာလူလေးရှိတယ်။မေရနကိုလေးကနည်းနည်းတတိရှိပါတယ်။မေရကအဲ့လိုမျိုးတယောက်တည်းအဲ့လိုမျိုးနေရတာကြိုက်တော့အဲ့လိုမျိုးနေဖြစ်တာ။အခုဆိုလို့ရှိရင်ရံဖြစ်တဲ့အခါလည်းဖြစ်ပေါ့စိတ်ကောက်တဲ့အခါလည်းကောက်ပြီးတော့နောက်ပိုင်းတော့မဖြစ်တော့အများပါတယ်ဟုတ်။ဒါမေရအဲ့လိုဒီမှာလူတွေကဝိုင်းကြည့်ရလို့ဒီရွှေဖောက်ဆဲရပါတယ်။ဟုတ်ကဲ့။ဘယ်ပိုင်းတွေတောင်းမေးလို့ပြန်လဲ။အာအလာကတော့တို့အတန်ရလေးဝင်ပြီးတော့ပေါ့နော်ဟုတ်ကဲ့ဒီကပါလေအလုပ်နဲ့ပတ်သက်ရင်လောဘကြီးရဟုတ်လားလူလောဘကြီးရဟာလောဘကြီးရဆိုတာထက် မာကတ်စတမာရောဟဲ့အင်းလို့ပြောရအောင်မကြဘူးပေါ့နော်ကိုကဟိုတခုခုဆိုလို့ရှိရင်ဘယ်လိုလုပ်ဖြစ်နိုင်မလဲဟိုပဲစဉ်းစားရင်မဖြစ်နိုင်ဘူးဆိုတော့မစဉ်းစားတဲ့လူမျိုးဆိုတော့လေအဲ့ဒါဆိုတော့လူကြီးတွေကကြတော့သူတို့နည်းနည်းပင်ပန်းတာပေါ့ဟုတ်ကဲ့အလုံးလုံးကြီးလေလူကြီးကတိကျရင်မင်းကြီးကပြောအဲ့ဒါရောဒါကိုကစိတ်ဝိုင်းပဲဝမ်းသာပါလားစိတ်ဝိုင်းပဲကိုလည်းဝမ်းသာပါညီမငကိုလည်းမလုံးရင်အရှင်လုံးလို့ရှိရင်တော့တခါလေတိတိကျလုံးရကြိုက်လို့ဟုတ်ကဲ့တော့ဒါမီးရဟိုဖြည့်ဆက်ပြီးတော့ဒါမီးဘူးတွေကတော့ဒီပါနေနေရောမီးလို့အလုပ်လုပ်လို့ဝိုင်းကူနေပါပေါ့ဟုတ်ကဲ့ပါရှင်ဟုတ်အခြားရောစီပွားရေးနေနေဆိုင်တော့အခြားစီပွားရေးနေနေညီမစိတ်ဝင်စားတာကြီးတော့ရှိရဒါပေမဲ့ဘာမှမလုပ်ခင်မှာတော့ဘာမှအဲ့လိုမပြောင်းချင်ဘူးဟုတ်ကဲ့ဟုတ်ကဲ့မအိမ်အောင်ပြောရတယ်ပတ်သက်ပြီးတော့မေးရတော့ဘာမှမပြောဘူးဒေါ်ရီကတော့နည်းနည်းတွန့်ချင်နေပြီမိန်းကလေးဆိုတော့ဟုတ်ညီမအနေနဲ့ကတော့မင်္ဂလာဝတ်ဆောင်တကယ်လို့အိမ်တော်ပြုပြင်မင်္ဂလာဝတ်ဆောင်နဲ့လာနေပြီးတော့အလောက်ကြီးလက်ထပ်တာရပါ냐အလောက်စိတ်ဝင်စားရတယ်ခုထီတော့ဟုတ်ဘယ်တဲ့ရွေးထားရင်တော့ဒီပြင်ပြင်မယ်စဉ်းစားထားပြီးတော့ရှိဘူးမတိုင်းပြောရရင်မင်္ဂလာဝတ်ဆောင်လှလှလေးဝတ်ချင်တာပဲရှိရဲ့လက်မတက်ချင်ဘူးဟုတ်ကဲ့ဟုတ်ဒါကြောင့်အဲ့ဒါဘာကြောင့်လဲအိမ်တော်ပြုရမယ်ကြက်တာလားမလှလှတာညီမတို့နံပါတ်3ဆိုတော့လေအဲ့ရအဲ့လောက်မလွတ်လပ်တဲ့နေရာမှာပါရဲ့ဆိုတော့လေထောင်တစ်ခုကနေနောက်တစ်ခုခုံလိုက်တဲ့လိုမျိုးကြီးအဲ့လိုမဖြစ်ချင်ဘူးဘာလို့ဟုတ်မျိုးကချုပ်ချယ်ရလားမျိုးလည်းအဲ့လိုအဲချုပ်ချယ်လို့မပြောဘူးချုပ်ချယ်လို့လုံးဝမပြောဘူးဒါပေမဲ့မလို့စေချင်ဘူးဟာမလို့စေချင်ဘူးတရားမလို့စေချင်ဆိုပြီးတော့ပေါ့နော်တမျိုးလေးပဲပေါ့နော်ဟုတ်အင်းငယ်ငယ်တော့တော့ကြိုက်တဲ့ type ဆိုပြီးရှိရဲ့ကြီးလာတော့ကြတော့ကြိုက်ချင်ကြိုက်သွားပဲဆိုတော့အဲ့လို type အဲ့လိုမျိုးမစင်စားဖြစ်ပေါ့နော်ဟောသွားသူအဆင်ပြေပြီးတော့ဒါပေမဲ့ပေါ့နော်ဒီနေနေနေစားတဲ့ဆက်လေးစားလေးဖြစ်လေးစားတဲ့အချက်ကမေးရဖဖနဲ့တူရဲ့ဖွားလို့မေးတော့အရန်သဘောကောင်းပြီလူတွေကိုခွင်းလွတ်တက်တဲ့ထဲမှာပါတယ်ညီမနဲ့မတူဘူးပေါ့နော်အမညီမနဲ့မတူတဲ့လူတွေကိုအဲ့လိုမျိုးလေးစားပြစ်တယ်ကိုမလုံနိုင်တဲ့အရာတွေပေါ့ညီမဆိုအရင်စိတ်ဆိုးတယ်အာသူကကြတော့စိတ်တော့ဆိုးတယ်ဒါပေမဲ့ပို့ပြီးခွင့်လွတ်နိုင်တယ်လို့ပြောရမလားဒါတော့ညီမအပေါ်မှာပေါ့နော်အရင်ရဲရင်နဲ့အမိခင်တယောက်ပါဟုတ်သက်တည်ရှိရဲ့တခြားနေရာတွေမှာသူများကြီးပြောလိုက်ရင်အကြာကြီးစိတ်ညစ်သွားတာအရလွယ်လို့ပပနဲ့အဆက်အသွယ်မရှိရကြပြီဟုတ်ဟုတ်ညီမတို့တိတ်ပြီးတော့စကားမပြောညီမဘယ်သူနဲ့မှတိတ်မပြောဖြစ်တာပါဟုတ်ဟုတ်ဘယ်လားလောက်ကြာသွားပြီလဲဟာမပြောပြတဲ့ညီမဩစတြေးလျမှာတော့လည်းအဆက်အသွယ်ရှယ်ပြန်ရောက်တော့မပြောဖြစ်တာထင်တယ်ဟုတ်ကဲ့ဟုတ်ညကြော်ပါတော့ရှိမယ်ထင်တယ်ဟုတ်ကဲ့ဟုတ်ပပနဲ့ဆိုရင်ရောညီမလေးဘယ်လိုချက်လေးတူရလို့ထင်တယ်ကိုကိုကျော်အော်မေးရပပနဲ့ညီမအရန်တူတယ်ပြောတယ်ဟုတ်ကဲ့အာအေးကြိုက်တာတို့ဒေါ်လာတတ်တာတို့
အပေါ့သိမင်နာလို့ဟုတ်ကဲ့အမေမင်းနဲ့တူရဲ့ချက်စင်ရောပါပြည့်စိတ်ကောက်တာရစ်တာညီမအမေကညီမကိုစိတ်ကောက်ပြီဆိုလို့ရှိရင်လေသူအဲ့လိုမျိုးပြောလို့မရတဲ့ဟာဆိုပြောချင်တာကိုမပြောရဘူးဆိုလို့ရှိရင်လေအဲ့လိုမျိုးခလေးလိုပဲစိတ်ကောက်ပြီးချိုးကန်းထဲမှာတယောက်တည်းသွားထိုင်နေတဲ့အကြာကြီးညဘက်ကြီးကိုလေအဲ့လိုမျိုးအေးဆိုအစားတော့ဘလို့လဲပေါ့နောက်တော့မှဟာမြင်လေးလေးဒီလိုလောက်တက်တာပဲဆိုပြီးရောပြောပြတယ်ဘယ်နဲ့အမှတ်တရလဲအဲ့ဟာလေဥစားရဟတာနေနေတော့ပြောနေတာတချို့ကားတွေဘာညာကြီးလို့ရှိရင်ခလေးတွေကတကယ်လို့အဲ့လိုမျိုးတူတူမရှိဘူးဆိုဖေပယ်အောင်နေလဲလို့မေပယ်အောင်နေတယ်လို့မေးကြညီမငငယ်လေးတွေကပပောက်လည်းမမေးခဲ့ဘူးမြင်လေးအမေခေးသွားလဲဖေသွားလဲမမေးခဲ့ဘူးတယောက်တည်းပဲအဲ့လိုမျိုးဆိုတာလေပပောက်တော့ပြောရတယ်သူတို့ထိန်းတော့တော်တော်တော့တတတာခဲ့တယ်ဟုတ်လေမိုင်းရဲ့ပါပါဘယ်ပြိမာထဲညီမတိတ်ကြီးမဆိုင်တဲ့တဲ့ပါလို့ပြောရမယ်ဟုတ်အပြင်နဲ့ပတ်သက်ရောဘယ်လိုဆုံးမှန်ထားလဲမမေရတယ်အမ်ပပနဲ့မိန်းနဲ့ကြားထဲမှာဖြစ်ခဲ့တာတွေကလူကြီးအချစ်ချင်းပဲညီမနဲ့ကတော့အမမဆိုင်ဘူးပေါ့နော်အဖေပဲဆိုပြီးမြေပြောပါတယ်ဟုတ်စိတ်ချမ်းသာမယ်ဆိုရင်တော့ဘာမှဆိုဖြစ်စေချင်ပါတယ်ညီမကတော့အဲ့လိုမျိုးအမ်လူတွေကိုဟိုအားလုံးတရားလုံးစီစမြင်စကန်ရဲမှာကိုယ်တိုင်လည်းနေရတာမကြရဘူးအဲ့တော့လင်းအမေကိုလည်းမနေစေချင်ဘူးပေါ့နော်အိမ်ကတော့တမျိုးပေါ့နော်အိမ်ကတော့ဒီတိုင်းဆေးရိုးဆန်ပြီးတော့အဲ့လိုမျိုးဆိုတော့ညီမနေနေရတော့မေးပြောမယ်ဆိုလို့ရှိရင်ဘာမှစဖြစ်စေချင်ပါလေဟုတ်အမေရောဘယ်လောက်ကြည့်ရောဒါကိုယ့်ရဲ့လူကြည့်ရလို့ရှိဘယ်လိုလေးဖြစ်စေချင်လဲဘယ်လိုလေးသူဖြတ်တန်းသွားတဲ့အမေလေးทำมาผิดไปไม่กล้าเว้ยไม่กล้าเว้ยโอเคว่ะแต่ดูมีมีบอดี้ปริมุรีท่าจินเลยคุยไอ้หูซีจองท่าแล้วกูตรงนั้นคือไว้ขึ้นไหลผ่านจ้ะไม่ใช่อ้าวหมูปลุท่าเสร็จจินเลยสว่าญาติท่าเสร็จจินเลยไสกูแท้อเมยไสกูเนี่ยแท้ตู่จ้าปู่อ่ะปู่อี้จี้แหละอะล่ะบาเว้ยหอบကျောက်ကကျန်းကျန်းနဲ့ကန်းထားလာမယ်ဆိုရင်တော့လှုပ်ချလာအဲ့ဒါလေးကိုပြောပါမယ်။ညီမတော့လှုပ်ချင်တယ်ဒါပေမဲ့အဲ့ဒါတွေကညီမအမေရှေ့ကနေတဆင်းဆိုတော့ညီမအမေရဲ့အဆုံးဖြတ်ချက်အပေါ်မှာပါပဲဟုတ်။ကျွန်ပြေပေါ့နော်။ဟုတ်ကဲ့။ဟုတ်ကဲ့ပါဒီနေ့ဒီချိန်ပေါ့နော်။ဒါမင်းလေးခြံပြီးတော့တမီးလေးညူလင်းဆိုရင်ပြည့်တဲ့တည်းအရင်ချစ်ကြရင်အိတ်ပေါ့ကိုချီအပေးရပြည့်တဲ့တည်းထားပြီးပြောချင်တယ်အာညီမကိုအာခုချိန်ထိဟုတ်ကဲ့သမီးသားဆိုတော့ချစ်ပြီးပြီးတော့အမ်ပြည့်မမြင်မယ်နဲ့ပေါ့နော်အမြဲတမ်းအမ်ချစ်ခင်ပေးတဲ့အတွက်ကျေးဇူးများတင်ပါတယ်လို့